မင်္ဂလာပါခင်ဗျာကျွန်တော်ကတော့ရေစော်ပဲဖြစ်ပါတယ်ခင်ဗျာယခုဒီဗီဒီယိုလေးကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာလူသုံးအများဆုံး Music Oriental Note တွေကိုဂီတာပေးနေတဲ့ဆရာမမောင်ဆိုးရဲ့နောက်ဆုံးရေးထားတဲ့ဒါမျက်ရည်မြင့်ဆိုတဲ့သချင်းလေးအပေါ်ကိုကျွန်တော် Note စာရွက်လေးကိုဒီမနက်တွေ့တာနဲ့ဒါအရာတွေကနေပြီးတော့စိတ်ကူးပေါက်ပြီးတော့ဒါကျားရဲ့ရေးနီးရေးဟန်တွေကိုဒါအဲတုံးသက်ပြမှာပေါ့နော်တို့နိုင်ငံမှာဒါနှုတ်စီတည့်ရက်လှပတဲ့အဲ9ယောက်10ယောက်လောက်တော့ကျွန်တော်လေ့လာမိတာပေါ့နော်ဆရာတိုးတို့ပြီးတော့ဆရာထေးလွင်ပြီးတော့ဒီဆက်ဆိုင်တို့ရောရှိတယ်ပေါ့နော်ကျွန်တော်လည်းဒါအပြည့်စုံပြောရင်အချိန်ပူကြောင်းပေါ့နော်ကျွန်တော်တို့အများဆုံး3တယ်လို့ထင်ရတဲ့ဆရာဆံမောင်ဆိုးပါတော့သူကပျော်ပျော်လေးနေတတ်တယ်ပြီးတော့စဉ်းစားလည်းအရင်ကောင်းပါတယ်ခင်ဗျအဲ့လိုဆိုတော့ဒီမျက်ရည်မြင့်တခြင်းကိုဆရာဒီခီဒီမိုးသူဆိုပြီးတော့စာရေးရတာပေါ့နော်ဒီမိုးသူကတော့ခီဒီနဲ့ဆိုတဲ့အကြောင်းပေါ့နော်ဒါကိုကတော့ဘာနဲ့ဆိုခြင်းလဲဆိုတာကတော့ဒါမိုးသူရဲ့ခီကိုထိန်လို့ရပြီပေါ့နော်ပြီးတော့ခေါင်းစဉ်ကောင်းစဉ်ရဲ့အနောက်မှာဒူထောက်ဒူဒူထောက်ဆိုပြီးတော့ဒါသင်္ကေတလေးပေးရတာကတော့အနည်းဆက်ဆုံး main style ပေါ့နော်ဒီတခြင်းမှာအကုန်လုံးပြုထားတဲ့ main style ကိုဒါသင်္ကေတပုံစံရေးထားခြင်းဖြစ်ပါတယ်ဗျာအဲ့ဒီအနောက်မှာတော့ဒီ crotchet ပုံစံလေးကတော့ tempo ရေးထားတာပေါ့နော်တခြင်းရဲ့အမြန်နှုန်းကိုဟိုအနည်းဆက်ဆုံးရေးရတဲ့83 83နဲ့တီးအောင်ပေါ့နော်ဒီလောက်နဲ့တင်တခြင်းကိုအစပြုလို့ရပြီပေါ့နော်အဲဒီမှာကျွန်တော် intro ကိုစပြောမယ်ဆိုရင် intro ကဒီ string နဲ့စတင်မှာပေါ့နော် melody do la 2 3 mi re do re do sophie mi sophie la fi mi re mi la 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 do ti re do fi mi re mi re mi re do la အဲဒီမှာ5 4လေးပါတာပေါ့နော် 5 4 time လေးက all unison လို့ရေးထားတဲ့ဟာတော့ဒါအကုန်လုံးဘန်တစ်ခုလုံးအကုန်လုံးညီညီညာဒီ notes ကိုတီးရအောင်ပေါ့နော် drum ဆိုလဲ drum ရဲ့ထောက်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 ဒူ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 ထောက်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 ဆိုပြီးတော့အဲမျိုးတီးရမယ်ဆိုတာဆရာရှင်းပြထားတာပေါ့နော်အရင်ကစင်တာကောင်းပြီးတော့တီးကြတဲ့ဒါစိတ်ရှည်တဲ့ဆရာတယောက်ဖြစ်ပါတယ်ဆရာမောင်ဆိုဟုတ်ပြီအဲဒီမှာကတ်တယ်လို့လေဒီအပေါ်ကနေပြီးတော့ဒါရေးပေးထားတာပေါ့နော်ကျွန်တော် oriental note ကတော့ C တမျိုးပဲရေးတယ်ရေးတဲ့အပေါ်မှာတော့ D ရဲ့အပုံရိပ်တွေကိုမြင်ပြီးတော့တီးရမှာပေါ့နော်ဒီတဲမတီးနိုင်ရင်တော့ဒီ transpose သုံးမယ်ဆိုရင်တော့ plus 2ကိုသုံးပါတော့ okay A minor ရဲ့ C ရဲ့ D ရဲ့ pian all unison ပြီးလို့ရှိရင်အမရလာသူကနှစ်လိုင်းတောင်ရေးထားပြီးရနော်အပေါ်မှာဆိုလာမိရဒိုရဒိုဆိုဖီမီဆိုဖီလာဖီမီရမီဆိုပြီးတော့အပေါ်ကတလိုင်းကိုရေးတယ်ပြီးရင်အောက်မှာ1လာတော့ဆိုဆိုလာမီမီဖီရလာမီရဒိုဒီရဆိုဆိုပြီးတော့အဲ့မှာဖလုတ်လို့ရေးထားတဲ့အတွက်ဒါဖလုတ်နဲ့တီးရမှာနော်ဒရင်းကစလေးတော့တဖာမီရေမီဒိုဆိုပြီးတော့မှရေးစလာမြက်ကန်းပေးဆိုပြီးတော့လာမှာပေါ့နော်အဲ့ဒီမှာဆလောက်ပုံစံရေးရတဲ့မြင်းကွေးတွေကတော့ဒါရိုက်ချက်တွေချမှာပေါ့နော်ဂျန်အေမိုင်နာကိုတစ်ချက်ရိုက်မယ်ပြီးလို့ရှိရင်ဂျီကိုတစ်ချက်ရိုက်မယ်တဘာအတွင်းမှာဆိုနှစ်ချက်ဖြစ်သွားမှာပေါ့နော်โอเคကျွန်တော်လည်းဗီဒီယိုရှည်သွားမှာဆိုရဲတော့အမစာပြီးတော့ Islamic can be for Kenneth Rathan နဲ့သွားမှာပေါ့နော်ဒါ for Kenneth Rathan ဒါတပါးချင်းစီပဲ C A minor F B and D fa back in fa လေးတွေပါရေးရပေးပါပေါ့နော်ဒီ A ဘက်ရဲ့၄ဘက်မြောက်မှာဆိုရင် C မှာ1 2 3 mi fa fa mi re so re ဆိုပြီးတော့ fa mi re do re ဆိုပြီးတော့ဒါ back in fa လေးတွေပါရေးရပေးတယ်ပြီးရင် C ပြန်ပြပိုက်မှာအဆုံးဆန်စီအာကြပြမဆန်တဲ့အချင်းပေါ့နော်စာသားအတူထွာလေးတွေကစဒီ
Okay, the mari toile long as 14 pieces in our no, the player toile, and sing the two toile, same via C number bar. She had B, C, E minor, F, C, G, Biloshin, Roniama, a free lever, not free music lever, you have B, one, Do, Re, Mi, da, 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 da. So mi so si la eh ma minor e minor cha ma bo no so so si de mi yi go so de ni ya ya no chorus e minor c d c leba phong si twa la bo no di ta ha ang la leba phong pong san myo yi da de di progression a ya ja lo 1 6 4 5 go phe phong de bi lo Do la fa so wa no C A minor F G O F found a bi lo ye ge han po la wa no da mae di composer da ha ang ye xi han ni ne di vocal mo tu ye so de anitha ri ya long wa hat da wa no a ma so yin chorus ka le nga tu single de 6 khon 7 o 10 11 12 da la mye ji 13 and now by the see Ronia lay up yellow no Ronia ma da distortion DIST lo ye distortion FM guitar ne bo no guitar ne ti ya me so da ti ya ma bo no ro so da ro di drum fill le bo no drum fill le ko ho lo ya me so de anitha re and ma distortion ya to go on or not 3b yet off my milami lami rodin dan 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 So last and my distortion at Dima, Dima and my Rose Ibran at Hollow Live, you know, drown a bit drown, do so rock down. Nabati Viroma, tap, dan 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 hello ပုံစံမျိုးတီးရမယ်ဆိုတော့ note စင်ပါလေဒါခြေတာနဲ့တင်ဖန်တီးမှုအပိုင်းတွေရောအများကြီးပါတာပေါ့နော် okay ကျွန်တော်ဗီဒီယိုကလည်း10မိနစ်ကျော်နေပြီဖြစ်တဲ့အတွက်ကျွန်တော်ပြန်ပြန်လေးပြောရတော့မယ်နော်အဲ့ဒီမှာ follow တီးပြီးတာနဲ့ RHY rhythm plus flute ဆိုပြီးတော့ဒီ guitar rhythm နဲ့ flute လေးနဲ့လေးပါပါတယ်နော်တီတီဆိုလာမီဘီယံmi fi re mi mi re do la so bi lo em ma sign to sign tat bi sign to sign a be lo twa mle so ro di a bike ko pyan twa mwa no yee sala mye kan be lo twa bi lo ma chorus bo no mi twa tu a mi tha le ga main baung ri ga we ya bi chi ye so a minor g le ya yo de ma kho ra wo jaw ya ma kho ra na khu da re ya note ti ko long wa ti sia ma lo ro o จ่อชะไล่ပြီးတော့ဒီမှာ C ကိုရောက်ရောရိုးဆွဲပြီးတော့နောက်ပိုင်း any music ကိုတီးလိုက်ရုံပဲပေါ့နော်โอเคပြီးရင်နောက်ဆုံးမှာ finale ပေါ့နော် fine တချင်ကိုအဆုံးသတ်ပါပြီပေါ့နော်ဆရာရဲ့ပညာတွေကိုလေးစားကာမပြုလိုက်ပါโอเคအားလုံးကျေးဇူးတင်ပါတယ်